အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တွေအားလုံးပဲမင်္ဂလာပါဒါ Chelsea အသင်းကတော့သူတို့ရဲ့အပြောင်းရွှေ့ရဲ့နောက်ထပ်ကစားမရောင်းထုတ်မှုပေါ့လေအားလုံးသိထားပြီးသား Chelsea အသင်းနေနဲ့ကစားမတွေတယောက်ပြီးတယောက်တောင်းလျှောက်ရောင်းပြီးတော့ကစားမအသစ်ဝယ်ယူဖို့နဲ့အရည်သွေးမြင့်တဲ့ quality ကစားမပေါ့လေသူတို့အားလုံးသိထားပြီးသား Christian ဒါ Pulisic ပပါဝင်ဒမေဂျောကစားမတွေအားလုံးကိုသူတို့ရောင်းမယ် Moises Caicedo ကိုသူတို့အရခွန်မယ်so brighton ကတန်းတရာတောင်းလို့ chelsea ကနည်းနည်းလေးအခက်တွေးနေတဲ့အချိန်မှာအခုလောလောဆယ်မှာ chelsea သင်းက ac milan အသင်းနဲ့ဒါအပြီးသက်သဘောတူညီမှုရရှိပါပြီအဲ့ဒါကတော့ဒါ chelsea သင်းရဲ့ american တောင်းမယ်ကစားမ christian pulisic ကို ac milan ကိုရောင်းချဖို့သဘောတူလိုက်ပါတယ် christian pulisic ကိုအစောပိုင်းတုန်းကက ac milan ကစိတ်ဝင်စားတယ်ဒါသူ့ရဲ့ club ဟောင်း dortmund အပါဝင် club 3သင်းလောက်စိတ်ဝင်စားတယ်အဲ့ကစပြီးတော့ ac milan သင်းတွေကပဲဆွဆွမဲမဲနဲ့ကန်လန်းခဲ့တယ်အဲ့နောက်ဆက်တွဲအနေနဲ့ပြင်သစ် club lyon ကသူ့ကိုထပ်ကန်လန်းတယ်ဆိုတော့ဒီ Pulisic ကတကယ်ကို quality ကစားမပါ Borussia Dortmund မှာအရန်ခြေစွမ်းပြပြီးအရန်ကောင်းတဲ့ကစားမကို Chelsea ကသူ့ကိုတန်း90ချုံနဲ့ခေါ်လိုက်တယ်ခေါ်ပြီးတော့တရာတီအငားပြန်ချတယ်နောက်ရာတီမှာ Chelsea ကိုရောက်လာတယ်ကံကောင်းစွာနဲ့ပဲသူကပြီးခဲ့တဲ့ရာတီကခေါ်ထားတဲ့အချိန်မှာ Chelsea ကအဲ့ချိန် transfer window ban ချုပ်တဲ့အချိန်မှာ Pulisic ကရာတီအဟောင်းကခေါ်ထားတော့သူ Chelsea ကိုရောက်လာတယ် Chelsea မှာခြေစွမ်းပြပြီးမယ်လေဒါဆက်ဆက်ချင်းမှာကျောင်းနံပါတ်21ပြခြေစွမ်းပြပြီးမယ် injury မကြာခဏဖြစ်နေတဲ့ပြဿနာကသူ့ရဲ့ပြဿနာပဲအမေရိကန်ရောက်သွားရင်အရန်ကောင်းနေ injury နဲ့တယ်ဒါပေမဲ့ Chelsea ကိုပြန်လာရင် injury ထပ်ဖြစ်တယ်အဲ့ဒါကသူ့ရဲ့ story ပဲတစ်ချိန်လုံး injury တစ်ချိန်လုံးဖြစ်ရင်နဲ့နောက်ဆုံးပါ Christian Pulisic ကအခု Chelsea မှာ Hazard ထွက်သွားတဲ့ John Mendes ကိုရတာမှန်တိတိုင်အောင်ကစားကွင်းကမရတော့ပဲဒဏ်ရာရလိုက်ပြန်လာလိုက်ဒဏ်ရာရလိုက်ပြန်လာလိုက်နဲ့နောက်ဆုံးမှာအခု Christian Pulisic က AC Milan ကိုထွက်ခွာပါပြီ AC Milan အသင်းက Pulisic ကိုတန်းနဲ့နဲ့သဘောတူညီမှုရတယ် Ruben Lottechi ကို Euro တန်းနဲ့16တန်း plus အပေါ်စုချင်းဝင်၄တန်းနဲ့ခေါ်ပြီးတော့ဒါ Lottechi ပြီးတော့မှတစ်ဖက်မှာတော့ Pulisic ကိုထပ်ခေါ်လို့ Chelsea ကစားမ2ယောက်ကို Euro တန်း40နဲ့ AC Milan ကခေါ်နိုင်ပါပြီ England ကွင်းလက်ကစားမ Lottechi ကအစောပိုင်းမှာပြောင်းပြီးတော့ John Number 8 Wilson မှာဖြစ်တယ် Pulisic ကတော့အခုလက်ရှိမှာ Chelsea တင်းကိုစွန့်ခွာပြီးတော့ AC Milan အသင်းကိုရောက်ပြီးစစ်စစ်မှုပြုလုပ်ပြီးတာနဲ့တရားဝင် confirm ဖြစ်ပြီး Fabrizio လည်းအတည်ပြုထားတဲ့ကြောင့် Chelsea ဘက်ကအဒီပြောင်းရွှေ့ဖြစ်သွားတဲ့အတွက်ကြောင့် Christian Pulisic က Chelsea ကိုစွန့်ခွာပြီးဒီနေရာမှာ Chelsea အသင်းကအခု Everton ရဲ့လူငယ်ကစားမလီတယောက်ကိုလည်းခေါ်ထားတယ်အဲ့ကစားမကို Chelsea က3နှစ်စာချုပ်နဲ့ခေါ်ပြီးတော့ဒါ Chelsea တင်းကမကြမီချင်းမှာအပြီးတက်မယ်လို့ဆိုတယ်ဒီနေရာမှာ Chelsea ကအခုထောက်ပိုလီတို့ကအနာဂတ်ကိုယူရပြီးတော့လူငယ်ကစားမတွေတယောက်ပြီးတယောက်တောက်လျှောက်ခေါ်တယ်အဲ့တစ်ချက်ကတော့ဒါ Chelsea တင်း plan အတွက်လောက်တာပေါ့လေဒါပေမဲ့ဈေးကြီးတာ哦လူငယ်တွေအများများပြီးတော့အသင်းမာရုံနေရာရပါမလားဆိုရင်အချက်ဆိုတော့အခုလောလောဆယ်မှာ Chelsea က Caesar Aspilicueta ထွက်သွားပြီး Ziyech ကလည်းဘလိုချင်တယ်မဖြစ်ဖြစ် Chelsea ကထွက်ခွာဖို့ကြိုးပမ်းနေပြီးတော့သူ့အနေနဲ့အသင်းအသစ်ကိုပြောင်းရွှေ့နိုင်တယ်လို့ယူဆလည်းရှိတယ်အဲ့နေရာမှာ Chelsea အသင်းဘက်ကနောက်ခံလူ Mark Cucurella ကကလပ်သင်းကသူ့ကိုရောင်းချဖို့လည်းအစီအစဉ်မရှိလို့သူကိုယ်တိုင်ကလည်းအသင်းမှာဆက်နေမယ်လို့ဆိုထားတယ်သူ့အနေနဲ့ပုံမှန်နေရာရဖို့ Mauricio Pochettino အသင်းမှာအစွမ်းကုန်ကြိုးစားသွားပြီးတော့ Chelsea ခံစစ်မှာသူဆက်နေမယ်လို့ဆိုတယ် Chelsea အသင်းမှာကဘယ်နောက်ခံလူကခြေဝဲရဲ့သူရဲ့တစ်ဖက်က Luis Hoy ရဲ့၃ယောက်ရှိတယ်ဒါပေမဲ့ခတ်တာခြေဝဲကလည်း injury နဲ့ပိုဖြစ်တဲ့ကစားမနောက် Cucurella က3 man defend မှာလည်းကစားလို့ရတော့ကျွန်တော်ထင်တော့ Cucurella ဆက်ရှိနိုင်တယ်Raheem Sterling ထွက်မယ်ဆိုတဲ့သတင်းတွေတောင်းလျှောက်တက်ပေမဲ့ Sterling ကလည်း Pochettino အသင်းမှာဆက်ကစားမယ်လို့ဆိုထားပြီးတော့သူ့အနေနဲ့ထွက်သွားမှာမဟုတ်လို့ Chelsea ကလည်းသူ့ကိုရောင်းချမှာမဟုတ်ဘူးဆိုတဲ့ဘာဖြစ်ဖြစ်အခုလောလောဆယ်မှာ Ziyech ထွက်မယ် Maybe Chalobah ထွက်ကောင်းထွက်နိုင်ပြီးတော့ Aubameyang အပါဝင်ကစားမ3-4ယောက်လောက်ထွက်အောင်မယ်ဒါပေမဲ့အခုလောဆယ်မှာ Lottechi ရော Pulisic ရောက Chelsea အသင်းကထွက်ဖို့တည်ကြသွားပြီးတော့ AC Milan အသင်းကိုပြောင်းရွှေ့ပြီး2ယောက်ပေါင်းကို40ပေါ့လေ Pulisic က20 Lottechi ကတော့16 နဲ့4တန်းပေါ့လေဒါကတော့အပြောင်းရွှေ့အပြီးတက်ပြီးဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်